အခုဘာမှပြမှာအခုအိုးမဲ့အိမ်မဲ့တွေကိုနေရာတရာအခက်ခဲဆိုတဲ့ကိစ္စအင်းငှားမရတဲ့ကိစ္စညရာမဲ့ပြဿနာအခုမှပေါ်လာတာမဟုတ်ဘူးဟိုရခင်ရခင်နဲ့ကပေါ်လာတဲ့ပြဿနာအလွန်ချမ်းသာတဲ့နိုင်ငံများမှာတောင်မှအိုးမဲ့အိမ်မဲ့ဆိုတာရှိကိုရှိ စပြီးတော့ခေါ်ရတာဒီတံမိုးကတော့120ရှိပါတယ်130ရှိပါတယ်ဆိုတာအတိအလင်းကြေညာထားတာပါမြေတံမိုးမြေတောင်ဘယ်လိုလုပ်တယ်လဲလူသားဆန်နဲ့အမြင်ကိုတော့အာဏာပိုင်တွေရှိစေချင်တာပေါ့ဗျာနေရာပေးပြီးတော့တည်ခဲ့တဲ့လိုင်းတရားအခုထပ်ညှို့ချခံ